အားလုံးမင်္ဂလာပါကိုရောင်းချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ချန်နယ်ကနေကံကောင်းစီဘူးအတွက်လိုင်းနာတင်တဲ့အချက်လေးတွေအကြောင်းကိုတင်ဆက်ပေးခြင်းပါတယ်လူတယောက်ကအရန်ကျမ်းမာနေပြီဖြည့်ရှင်နေခြင်းမှာတခြားတယောက်ကတော့ဒီမကောင်ဖြစ်နေမယ်လူတယောက်ကပိုင်ဆံမှုတွေနဲ့ချမ်းသာကြွားမှုတွေနေရာတိုင်းကရနေပြီးတော့အခြားတယောက်တို့ကတော့ကြိုးစားသလောက်မအောင်မြင်ပဲနဲ့အရှ
ကျွန်တော်တို့အတွက်ကြတော့ကံကောင်းခြင်းတွေကငွေကြေးတွေကပါလာတက်ကြပါတယ်ဒါပေမဲ့တင်းတို့ရဲ့စိတ်ထဲမှာတော့ကံကောင်းခြင်းတွေကတင်းတို့ရဲ့ဝိမာတင်းတို့နဲ့မသက်ဆိုင်ဘူးလို့တွေးနေကြမယ်ဆိုရင်တော့ကံကောင်းခြင်းတွေကတင်းတို့စီရောက်လာနိုင်ဖို့အတွက်လည်းနီလန်ကောင်းလေးတွေရှိကြောင်းပထမဦးဆုံးတင်းကောင်းပါလိုက်ပါတယ်ပထမဦးဆုံးအချက်လေးကတော့အပြုသဘောဆောင်တဲ့အတွေးလေးတွေအပြောလေးတွေဖြစ်အောင်
တွေတက်တာစေပြီးတော့တက်ရှည်စေပါတယ်။ကိုကိုကိုအမြဲအောင်မြအောင်လုပ်နိုင်တဲ့သူလို့ယုံကြည်ပါပြောပါ။ဘာလို့လဲဆိုတော့တင်တို့ရဲ့အစိုးမြင်တဲ့စိတ်တွေအပြောတွေကပဲတင်တို့ရဲ့ကံကောင်းခြင်းတွေကိုခွဲယူသွားတတ်ကြပါတယ်။ဒီမကောင်းတဲ့အတွေ့တွေကပဲစိတ်ဝိညာဉ်ကိုဖုံးလွှမ်းသွားတတ်ပါတယ်။ဒါကြောင့်လဲရှစ်လူကြီးတွေကနမိတ်မရှိနမမရှိစကားမပြောရဘူးလို့ပြောခဲ့ကြတယ်မလား။နောက်တစ်ချက်ကကံကောင်းခြင်းတွေပဲကိုယ်ပဝင်ခြင်းမှာရှိနေပါသေးတယ်။ဆိုလိုတာကကိုအနီးနားမှာရှိတဲ့ရာဟုတိုင်းကခံကောင်းစေတဲ့နမိတ်ပုံတွေဖြစ်ပါသေး။ဥပမာပြောရရင်ကိုအခန်းထဲမှာပကြီကတွေချိတ်ထားမယ်ဆိုရင်တော့နေဒီဖြာနေတဲ့ပုံတို့ကြီးတဲ့တာနဲ့အာရင်ပြစ်သွားစေနိုင်တဲ့ပကြီကလေးတွေထားရှိတာမျိုးတို့ရွှေငါးကန့်လေးတွေထားတာမျိုးတို့ပါ။ကိုအနီးနားကလူတွေကလည်းကောင်းတဲ့စကားတွေကိုစူတက်ကြတဲ့သူတွေဖြစ်ပါသေး။ပြီးရင်ကိုအနေအိမ်မဖြစ်ဖြစ်အလောက်ခန်းလေးပဲဖြစ်ဖြစ်ဖုံးတွေအမိုက်တဲ့တွေမရှိဘဲနဲ့တန်ရှင်းတည့်ရနေပါသေး။နောက်တစ်ချက်ကတော့ဖုံးရွှေကလည်းကံကောင်းမှုတွေပေးပါတယ်။ဖုံးဆိုတာကျုပ်စကားမှာလေကိုကိုစားပြုပြီးတော့ရွှေဆိုတာရေကိုကိုစားပြုပါတယ်။ရှေအောင်တဲ့ကပြတဲ့ပုံမှာဆိုရင်လူဘွားနဲ့ပဝန်းကျင်ကိုချိတ်ဆက်ပေးတယ်လို့လည်းညွှန်ပြထားပါတယ်။ဖုံးရွှေဟာကျုပ်ရှေအောင်နုပညာတစ်ခုဖြစ်ပြီးတော့ကံကောင်းခြင်းတွေယူဆောင်ပေးတယ်လို့လက်တွေ့ကျင်းသုံးလိုက်နာသူတွေလည်းအများကြီးရှိပါတယ်။သရုပ်သားမြောက်ချက်လေးကတော့သူတစ်ပါးကိုလှူပါကောင်းမှုပြုစုတွေလုပ်ပါတဲ့။ဗုဒ္ဓဘာသာမှာဆိုရင်လူတစ်ယောက်ရဲ့လက်ရှိအကောင်အဆိုးလုပ်ရတဲ့ကအဲ့ဒီလူရဲ့အနာဂတ်ကံကြမ္မာကိုဆုံးဖြတ်ပေးတယ်လို့ယုံကြည်ကြတယ်မလား။ဒီအတိုင်းပဲသူတစ်ပါးအတွက်အလူအတန်းတွေလုပ်ပေးတာကလည်းကံကောင်းခြင်းတွေရရှိဖို့အတွက်အထောက်ပံ့ဖြစ်စေပါတယ်။နောက်တစ်ချက်ကတော့သူတစ်ပါးမနာလိုစိတ်ကိုအသိစိတ်နဲ့ထိန်းနိုင်ဖို့လေ့ကျင့်ပါတဲ့။အခြားသူတွေရဲ့ချမ်းသာကြွယ်ဝမှုတွေကံကောင်းမှုတွေကိုမနာလိုစိတ်တွေဖြစ်နေတာကလည်းတင်းတို့ရဲ့မကောင်းတဲ့စွမ်းရည်တွေပြေဝစေပါတယ်။အဲ့ဒီစွမ်းရည်တွေကိုဖယ်ရှားဖို့အတွက်ဆိုရင်တင်းတို့ရဲ့စိတ်လေးကိုငြင်းချမ်းမှုတွေနဲ့အစားထိုးလိုက်ပါ။နောက်တစ်ချက်ပြောပြမှာကတော့ကံကောင်းခြင်းတွေလက်လာပါတွေကိုဆွဲယူစုဆောင်ပေးတဲ့အယောင်လေးတွေအကြောင်းပဲဖြစ်ပါတယ်။အယောင်နေရာခန္ဓာချက်ပေါ်မှာအားကောင်းတဲ့အကျိုးသက်ရောက်မှုရှိတယ်လို့ဆိုကြပါတယ်။အနေရောင်ကိုမင်္ဂလာရှိတယ်အစွမ်းထက်တယ်လို့ယူဆကြပါတယ်။ဥပမာနေရောင်ကိုစောပေါ်လမ်းလျှောက်ရတယ်ဆိုတဲ့အတဲနဲ့မိန်မျိုးလိုပေါ့။ခရမ်းရောင်နဲ့စိမ်းရောင်တွေဟာလည်းကြွယ်ဝမှုတွေချမ်းသာမှုတွေကိုဆွဲဆောင်နိုင်တဲ့အဓိကအယောင်တွေပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့စူတောင်းမှာမေတ္တာပို့ပါ။မိမိပတ်ဝန်းကျင်ကိုယ်အနားမှာမြင်နေတွေ့နေရတဲ့ပုံကိုယ်တွေမမြင်တွေ့နိုင်တဲ့ပုံကိုယ်တွေကိုယ်ဆောင်တဲ့တွေပါမကျန်းကောင်းမှုကုသိုလ်တွေတစ်ခုပြုပြီးတဲ့ကောင်းကျိုးတွေကိုမျှဝေပါသူတို့အတွက်ဆူတောင်းပေးပါနောက်ဆုံးအချက်လေးကတော့အလုပ်ကြိုးစားပါတဲ့ဒါကအဓိကနော်အလုပ်ကြိုးစားခြင်းဟာလည်းကံကောင်းမှုအတွက်လှဝက်ချက်တစ်ခုဖြစ်ပါတယ်စိတ်ရှိသည့်ကဇွဲရှိခြင်းဖြင့်ကံကောင်းမှုကိုအမြန်ဆုံးရရှိနိုင်ပါတယ်အခုအကြံပြုချက်ကိုလိုက်နာမယ်ဆိုရင်တင်တို့ရဲ့ဘဝကံကောင်းလာပါလိမ့်မယ်ဒီနေ့ကျွန်တော်တင်ဆက်ပေးလိုက်တာကိုစိတ်နှစ်သက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်ကြီးအားလုံးကျေးဇူးတင်ပါတယ်